င်္ဂလာပါရှင်2023ခုနှစ်စက်တင်ဘာလပထမပတ်အတွက်သိစရာကြည့်စရာ RFA Here and Now ရုပ်သံအစီအစဉ်ကိုစပြီးထုတ်လွှင့်နေပါပြီဒီပတ်အစီအစဉ်မှာစွန့်ပစ်ခံကလေးတွေကိုစောင့်ရှောက်နေတဲ့သီလရှင်စာတင်တိုက်တစ်ခုအကြောင်းကိုထုတ်လွှင့်သွားဖို့ရှိပါတယ်ဒီအကြောင်းနဲ့အတူအေယာဝတီတိုင်းကဂုံးခရုကောက်သူတွေခက်ခဲနေတဲ့အခြေအနေနဲ့ရက်တီဘိုခက်ခဲလာတဲ့ပသိမ်ထီးလုပ်ငန်းအကြောင်းကိုလည်းတင်ပြသွားမှာပါအဲ့နောက်မှာတော့ကချင်စစ်ဘေးဒုက္ခသည်တွေစာနယ်ရိက္ခာခက်ခဲနေကြတဲ့အခြေအနေနဲ့ရုပ်ရှင်သရုပ်ဆောင်ဒေါင်းနဲ့မေးမြန်းချက်ကိုလည်းကြည့်ရှုရမှာပါရှင်ရန်ကုန်တိုင်းရွှေပြည်သာမြို့နယ်မှာစွန့်ပစ်ခံကလေးတွေကိုစောင့်ရှောက်ပေးနေတဲ့သီလရှင်စာတင်တိုက်တစ်ခုရှိပါတယ်ရွှေရတနာပရဟိတသီလရှင်စာတင်တိုက်ကသီလရှင်ဆရာလေးတွေဟာစွန့်ပစ်ခံကလေးတွေကိုခေါ်ယူစောင့်ရှောက်ပေးနေတာ17နှစ်ရှိနေပါပြီဒီကလေးတွေကိုပြုစုစောင့်ရှောက်ဖို့သီလရှင်ဆရာလေးတွေဘလို့ရုန်းကန်ဖြည့်ရှင်းနေတယ်လဲဆိုတာတွေကိုကိုကျော်ထွန်းနိုင်တင်ပြထားပါတယ်ရှင်တဖက်ကလာသားရွယ်ကလေးငယ်တအူးကိုချီးပိုးရင်းစော်ကသားနေတဲ့ကလေးငယ်တချို့ကိုအမိုက်ကောက်ပြီးစနစ်တကျစွန့်ပစ်တတ်အောင်တင်ပေးနေသူကတော့ရွှေရတနာပရဟိတသီလရှင်စာတင်တိုက်ရဲ့เจ้าနိုင်ဆရာကြီးဖြစ်တဲ့တတ်တော်50အရွယ်ဒေါ်ပညာစာကြီးဖြစ်ပါတယ်ရွှေရတနာပရဟိတသီလရှင်စာတင်တိုက်ကရန်ကုန်တိုင်းရွှေပြည်သာမြို့နယ်အမှတ်20ရပ်ကွက်တန်တင်းတထအကျော်မကွေးလမ်းမှာရှိတာပါဒီเจ้าတိုက်ကို2009ခုနှစ်မှာစတင်တည်ထောင်ခဲ့တာဖြစ်ပြီးเจ้าတည်ထောင်ပြီး5နှစ်အကြာမှာသုံးပစ်ခံကလေးတွေကိုပြုစုဆောင်ရှောက်ဖို့အကြောင်းဖန်လာခဲ့ပါတယ်။အရင်ကတော့ကလေးမွေးတဲ့အလုပ်ကသီလရှင်အလုပ်မဟုတ်ဘူးဆိုပြီးညှင်းပယ်ခဲ့ပေမဲ့ကလေးငယ်တွေရဲ့အသက်အန္တရာယ်နဲ့နောင်ရည်ကိုစိုးရိမ်ပြီးမွေးသားဖို့ဆုံးဖြတ်ခဲ့တာလို့ကျောင်းနိုင်ဆရာကြီးဒေါ်ပညာစာကြီးကမိန့်ပါတယ်။ကိုယ့်အလုပ်ကိုလုပ်မယ်ဆိုပြီးတော့နေလို့ရှိရင်လူတွေဒုက္ခရောက်မှာကိုကြည့်ပြီးတော့ခါကြတော့ဒီလမ်းဘေးမှာလည်းအလုပ်ပစ်ထားခဲ့မှလေးတွေကိုဟိုစိုးရိမ်တဲ့အတွက်ကြောင့်ပေါ့နော်။ဆရာလေးတို့လက်မခံလမ်းဘေးမှာပစ်ထားခဲ့တာရှိမှဖြစ်မှာဆိုတော့ပေါ့နော်။ဒီလိုနဲ့ပဲပြီးခဲ့တဲ့2012ခုနှစ်ကတည်းကကလေးငယ်တွေကိုလက်ခံပြုစုစောင့်ရှောက်ပေးခဲ့တာအခုဆိုရင်ကလေးငယ်28ဦးအထိရှိလာပါပြီဒီအထဲမှာသင်ငန်းစီးပေးထားတဲ့ကိုရင်17ပါးရှိပြီးမိန်းကလေးတွေဆိုရင်တော့အသက်5နှစ်ကျော်တာနဲ့သီလရှင်ဝတ်ပေးထားတယ်လို့ဆိုပါတယ်လက်ရှိမှာတော့လီလာသားအွယ်ကလေးငယ်2ဦးနဲ့ခွန်လာသားအွယ်2ဦးအပါအဝင်9နှစ်အောက်ကလေးငယ်9ဦးရှိပါတယ်။ကျန်တာကတော့ဆရာလေးတွေနဲ့ကိုရင်တွေဖြစ်နေပါပြီ။အကြီးဆုံးကအသက်22နှစ်အရွယ်သီလရှင်ဖြစ်ပြီးအခုတော့တက္ကသိုလ်ဝန်ထမ်းစာမွေးပွဲအောင်မြင်ထားပြီလို့ဆိုပါတယ်။ကလေးတွေကိုပြုစုစောင့်ရှောက်တဲ့အခါအခက်ခဲကမွေးကင်းသားနဲ့9နှစ်အောက်ကလေးငယ်တွေအတွက်နှုတ်မုံဖို့နဲ့မုံဖို့ပါ။ဒီခက်ခဲကိုဖြေရှင်းဖို့ဆရာလေးတွေကလက်မှုပညာလေးတွေသင်ယူခဲ့ပါတယ်။ချင်းလေးတွေရက်လုံရောင်းချပြီးနှုတ်မုံမိုးရှာဖွေခဲ့ကြတယ်လို့ကျောင်းနိုင်ဆရာကြီးဒေါ်ပညာစာကြီးကရှင်းပြပါတယ်။နည်းနည်းသုံးနှစ်စီပြီဒီကလေးတွေမွေးတော့အလိုအခက်ခဲရှိလို့ဆိုပြီးဆရာလေးတို့ကချင်းလေးတွေချက်တာပေါ့။အဲချင်းလေးတွေလက်မှုပညာလေးတွေချင်းလေးတွေရက်တဲ့နောက်တစ်ပတ်ကလေးတွေထိုးတယ်။အဲအားလေးတွေကိုဒီကလာတဲ့အလှရှင်တွေကနေပြီးတော့အဲစိတ်ဝင်စားပြီးတော့ဝယ်သွားရဆိုဆရာလေးတို့ကရောင်းပေးလိုက်တယ်။အဲ့ကမြက်တဲ့အမြက်ကလေးတွေစုပြီးတော့မှဆရာလေးတို့ကနှုတ်မုံမိုးဖြေရှင်းတာပေါ့။2018ခုနှစ်ကဆရာလေး5ပါးသာလက်မှုပညာသင်ယူခဲ့တာဖြစ်ပြီးအခုတော့ပညာတွေပြန်လည်မျှဝေရင်လက်မှုပညာတက်ကြွနဲ့ဆရာလေးအပါ20အထိရှိနေပါပြီလက်မှုပညာနဲ့ကလေးတွေအတွက်နှုတ်မုံမိုးရှာပွင့်နေတဲ့အထက်မှာဆရာလေးမတ်ယူပါစန္ဒာလည်းပါဝင်ပါတယ်တပတ်တလန်းလေးကုညီပေးရပါတော့เนาะအမြဲတမ်းအဲ့လိုမျိုးမပြောချင်ဘူးအလိုခံတယ်ဆိုတာကိုလေအဲ့လိုဒီဆရာလေးတို့ကလေးတွေဒါသမီးတွေတော့အဲ့လိုမျိုးထုတ်ပြီးတော့အလူမခံရတော့ချင်းထိုးတယ်ဆိုတာကြတော့အဓိကတော့သူတို့ဒီမဟုတ်ဘို့တော့သူတို့တော့ကုညီပေးဖို့ပေါ့နော်ဒီစာသင်တိုက်မှာဆရာလေးတွေကိုတရားဓမ္မစာပေအပြင်အတန်းကျောင်းစာပေလက်မှုလုပ်ငန်းဖြစ်တဲ့ခြီတိုးနဲ့ဆက်ချုပ်လဲသင်ပေးနေပါတယ်အဓိကတော့သာသနာပေါင်းမှမပြောတော့လို့လူဝိချောင်ပြန်လဲမယ်ဆိုရင်လဲတက်ကျွမ်းထားတဲ့ပညာရည်နဲ့ရည်တည်နိုင်အောင်ဖြစ်တယ်လို့မိန့်ပါတယ်အခုလိုလက်မှုပညာသင်ပြီးလောက်ကိုင်းတာဟာစီးပွားဖြစ်လို့ဖို့ရည်ရွယ်တာမဟုတ်ဘူးလို့တက်တော်34နှစ်အရွယ်
စာချเสียလီဒေါ်တိတ်ခဝဒီကမိန်ပါတယ်ဒီချင်းနေလောရလို့မလို့အဲဟိုတလောက်ဘလောက်ထွက်ရမယ်ရောင်းကိုရောင်းရမယ်အဲ့လိုစိတ်ကြီးနေတော့မဟုတ်ဘူးဒါမှဒီကလေးလေးတွေနုံမုံဘိုးလေးတွေအဆင်ပြေအောင်တို့မုံဘိုးလေးတွေအဆင်ပြေအောင်အဲ့လိုရွေချက်နဲ့ဆရာလေးတို့လုပ်ပြီးတော့ရောင်းတာပါခိုင်းဆရာလေးတွေရက်လုတ်တဲ့လက်မှုချင်းတွေကိုအနည်းဆုံးကြက်6000ကနေ1000ဝက်ထိအရေးသွေးနဲ့ဒီဇိုင်းပေါ်မူတည်ပြီးရောင်းပါတယ်ရွှေရတနာပရိဒတ်သီလရှင်စာသင်တိုင်းမှာမွေးစာကလေးငယ်တွေကိုပြုစုစောင့်ရှောက်ထားသလိုမိဘတွေကပညာသင်ဖို့တသက်အပ်ထားတဲ့သီလရှင်တွေလည်းရှိပါတယ်စုစုပေါင်းစာသင်တာသီလရှင်85ပါးအထိရှိပါတယ်ခုနကဆွမ်းမရဲ့တမင်းကျောင်းကြီးမပြည့်စုနိုင်ပါလေမြတ်သားဖရာပြုစုသူမရှိလို့ခက်ခဲနေတဲ့တက်ကြီးဝါကြီးသီလရှင်15ပါးကိုလည်းပင့်ပြီးပြုစုဆောင်လျှောက်ပေးထားပါသေးတယ်ဒါအပြင်ကျောင်းဝင်းထဲမှာလည်းနှစ်ထပ်ကျောင်းဆောင်နဲ့ကိုရင်သီလရှင်နဲ့ကျောင်းပြင်ပကကလေးငယ်စုစုပေါင်းဥယျာဉ်950ကိုသူငယ်တန်းကနေ8တန်းအထိအခမဲ့စာသင်ပေးနေတာဖြစ်ပါတယ်ခင်ဗျာRFA here and now အစီအစဉ်ကိုကြည့်ရှုနေရတာပါရှင်။အေယဝရီတိုင်းဘိုကလေးမြို့နယ်ကဂုံခရုကောက်သူတွေဟာအရင်ကတစ်နှစ်ကိုဝင်ငွေကျပ်5000လောက်ရနေရကနေအခုအချိန်မှာဈေးကောင်းမရတော့လို့ဝင်ငွေညှော်နေလာပါဗျ။ဒီလိုဝင်ငွေနှဲလာချိန်မှာပဲကုန်စည်နှုန်းတွေကမြင့်တက်နေတာကြောင့်စားဝတ်နေရေးခက်ခဲနေတဲ့အကြောင်းကိုစောဖိုးခွားတင်ပြထားပါတယ်ရှင်။ရာသီဥတုကလည်းမှိုင်းညို့ညို့ခါးလက်လောက်ရှိတဲ့ရေအနက်မှာလိုင်းတန်လေတန်တွေကိုအန်တုပြီးတော့ဝမ်းရည်အတွက်ဂုံခရုတွေကောက်နေကြတဲ့သူတွေထဲအသက်58နှစ်အရွယ်ဦးမြင့်ဆွေတို့ဇနီးမောင်နှံလည်းပါပါတယ်ဦးမြင့်ဆွေဟာအေယော်ရီတိုင်းဘိုကလေးမြို့နယ်သဘောအိုင်ကြီးရွာမှာနေထိုင်လာတာအနှစ်40လောက်ရှိပါပြီသူတို့မိသားစုအဲ့ဒီရွာမှာပဲဂုံခရုကောက်တာပင်လယ်မှာငါးပစုံဖန်တာတွေကိုရာသီအလိုက်လောက်ကင်စားတော့လာတာအခုဆိုလို့ရှိရင်နှစ်ပေါင်း20ကျော်နေပါပြီသူတို့တွေဟာလှိုင်းကြလေကြမှာဂုံခရုတွေကိုကျင်းနဲ့ဆွဲယူရင်နဲ့ရလာတာတွေကိုပြည်နယ်အိတ်ထဲထဲကဲရောက်တဲ့အခါမှာတော့လှေပေါ်ကပြစ်ချအဲ့ဒီဂုံခရုအိတ်တွေကိုရေထဲငုပ်ပြီးတော့တည်ယူရတာကဦးမြင့်ဆွေရဲ့နေစဉ်အလုပ်တစ်ခုပါဂုံနေခရုတွေဈေးမကောင်းတော့ပေမဲ့စားဝတ်နေရေးအတွက်ဒီလောက်ကိုပဲဆက်ပြီးတော့လောက်ကင်နေရတယ်လို့ဦးမြင့်ဆွေကပြောပါတယ်ကုန်းတွေကဘရောက်တန်တန်ဆွမ်းနေပါလို့မလုပ်ဘူးလေလူတွေကတို့ကြတိမြင်လာမြင်နေတဲ့အဲ့ဂုံးအိတ်ကိုမမာဘူးမပြဘူးမကြည့်တဲ့သူတော်တော်လေးကိုလူရတယ်တော်ဒုက္ခရောက်ပါတယ်ဦးလေးတို့လည်းဒီလိုပေါ့နော်အခု50ကျော်ဖြစ်နေပြီမဲ့အလုပ်တစ်ခုလောက်တာလောက်ရတယ်ညကျရင်အိုးပိုလက်ကြီးကားနာတာနော်ခြေတော်ဒီအောက်ခြေပွားဒီအောက်အဲ့လိုဒါမျိုးနဲ့တော့လည်းမရှိတော့လဲလောက်စားနေတာအရင်ကဆိုလို့ရှိရင်တို့ရလာတဲ့ဂုံးခရုတွေကိုအလုံးလိုက်လာဝယ်တဲ့ခရုတန်ကြီးတွေရှိပါတယ်ဒီနှစ်တွေမှာတော့အဲ့ဒီလိုလာဝယ်တဲ့လူလည်းမရှိတော့ပဲဈေးကွက်ကလည်းကျဆင်းသွားတာကြောင့်အရင်ကတနေ့ကိုဝင်ငွေ5000လောက်ရနေရကနေအခုတော့တနေ့ကိုငွေကျပ်1000ကျော်လောက်ပဲရတော့တယ်လို့ဆိုပါတယ်အရင်ကသူတို့မိသားစုလိုက်ဂုံးခရုကောက်ကြပေမဲ့အရွယ်ရောက်လာတဲ့သားသမီးတွေကတော့အခုဒီလောက်ကိုဆွန့်လွတ်ပြီးတော့မြို့မှာတက်ပြီးအလုပ်လုပ်နေကြရပါပြီဂုံးခရုကောက်လာတာနှစ်ပေါင်းများစွာကျလာပြီမဲ့သူတို့ဘဝမတိုးတက်လာတာကိုအမြင့်ဆိုရဲ့ဇနီးဒေါ်တန်တန်ကစိတ်ပြတ်နေပါပြီ။ဟောတကြီးလာလဲလောက်ရလဲစိတ်သက်နေကြလာရေပြင်မဲ့နဲ့ခယူကောက်ရလဲလေတော်တော်ဒုက္ခကြီးလဲရောက်တာပေါ့။နေကောင်းမှမကောင်းတဲ့ခါကြရင်တော့တော်တော်မှဒုက္ခရောက်တယ်။တခါလေးကြလေးလေးပိုင်းမကောင်းမိုးလေဝသခြိုင်မြုပ်သေးတယ်လေကမြုပ်နေရင်လဲခဝိတ်တွေအကုန်လုံးခါတဲ့ချခဲ့ရတာပေါ့ဟာလူကြီးပဲအဲ့လိုလာရတယ်။ဦးမြင့်ဆွေတော့မိသားစုလို့ပဲဘိုကလေးမြုပ်နဲ့တောင်သာကြီးရွာကပင်လေကန်းဆက်ကိုလာပြီးတော့ဂုံးခယူကောက်ကြတဲ့သူတွေဟာကရုံကဏိကြီးရွာနဲ့အီယာကြီးရွာအုပ်စုကအခြေခံလူဒန်းစားအများစုပါဝင်တယ်လို့လက်ပတမျိုးနဲ့ကဒေတာကန်နေလဲပါပါတယ်။ဒီအလောက်ဟာဝမ်းရည်အတွက်ဖူလုံမိမဲ့ငွေပုံငွေရှံမရတာကြောင့်ပင်မန်းနာတာအဖက်တင်တယ်လို့အီယာကြီးရွာမှာနေထိုင်တဲ့ကိုစိန်ကလာကလည်းပြောပါတယ်။ခါတိုင်းကဆိုရင်တော့ယာတိပွန်လင်းတော့ဘယ်လိုပြောမလဲနဲ့တော်သေးရဲ့လေရောင်းအချရလားပတ်စံတွေပေါ်တော့အခုကပြောမှုဆိုရင်ယာတိရောင်းမပွန်လင်းဟုတ်တယ်မလောက်ကိုင်းနဲ့မကောင်းကြဆိုတော့ကြောင်းအချရတယ်ဒီလောက်မကောင်းတနေ့တနေ့လောက်တာရဟတာဘယ်လိုပြောမလဲဆိုတော့ဒီစားတာတောက်တာနဲ့ပဲကုန်သွားတာပဲပြီးတော့ပင်မိုင်းမောပြီးကြံခဲ့တာပဲဒီလိုမျိုးဂုံးခယူကောက်တဲ့သူတွေဟာအရင်လိုမျိုးဝင်ငွေမကောင်းတော့ပေမဲ့နေ့စဉ်စားဝတ်နေရေးကိုဖြည့်ရှင်းနိုင်ဖို့အတွက်ဒီအလောက်ကိုပဲဆက်ပြီးတော့လောက်ကင်နေရစေဖြစ်ပါတယ်ခင်ဗျာကျွန်တော်စောဖို့กว่าပါက
ိုစောဖိုးခွားတင်ပြခဲ့တာပါမြန်မာနိုင်ငံမှာကိုဗစ်ကရောဂါမဖြစ်ခင်အထိပသိမ်ထီးလုပ်ငန်းတွေရောင်းအားကောင်းခဲ့ပေမဲ့အဲ့နောက်မှာတော့လုပ်ငန်းတွေတဖြည်းဖြည်းရပ်ဆိုင်းလာခဲ့ရပါတယ်။အခုဆိုရင်နိုင်ငံရေးမတည်ငြိမ်တာနဲ့ကုန်စည်နှုန်းကြီးတာတွေကြောင့်ပသိမ်ထီးလုပ်ငန်းတွေဆက်ပြီးရပ်တည်ဖို့ခက်ခဲလာတဲ့အကြောင်း RFA ဝိုင်းတော်သူမက်ခတ်မှာတင်ပြထားပါတယ်ရှင်။မြမထွက်ကုန်နေတဲ့မှာပသိမ်ထီးကလည်းထင်ရှားတဲ့ပစ္စည်းဖြစ်ပါတယ်။ဝါးနဲ့လုပ်ပြီးဆေးရောင်စုံနဲ့လှပတဲ့ရိုးရာပသိမ်ထီးကိုARD တိုင်းပသိမ်မြို့မှာလွန်ခဲ့တဲ့နှစ်ပေါင်း100ကျော်ကလေးကစပြီးထုတ်လုပ်ခဲ့လို့ဒေသခံတွေအတွက်စီးပွားရေးအခွင့်အလမ်းတွေရခဲ့ပါတယ်။ပသိမ်မြို့တောရကျောင်းလမ်းရပ်ကွက်မှာနေတဲ့အသက်50ကျော်အရွယ်ဦးအောင်ဝင်းဟာမြမပြည်အလဲပိုင်းမကွေးမြို့ကနေအောက်ပြည်ပသိမ်မြို့ကိုအသက်20ကျော်အရွယ်ကလေးကပြောင်းလာခဲ့တဲ့သူပါ။သူတို့ဇနီးမောင်နှံကပသိမ်ဒီလုံကြီးကိုအလုပ်သမားဘဝနဲ့နှစ်နှစ်ပညာသင်ခဲ့ပြီးတဲ့နောက်မှာတော့မြတ်ကျောင်းတော်ဆိုတဲ့ကိုပိုင်လုပ်ငန်းကို1998ခုနှစ်မှာစခဲ့ပါတယ်။သူတို့ရဲ့ပသိမ်ဒီလုပ်ငန်းအောင်မြင်ခဲ့တဲ့အတွက်တမီးဖြစ်တဲ့သူကိုလည်းဆရာဝန်တယောက်ဖြစ်တဲ့အထိပညာသင်ပေးနိုင်ခဲ့ပါတယ်။ဒါပေမဲ့ COVID-19 ကပ္ပကတ်ရောဂါကြောင့်ဦးအောင်ဝင်းတို့ရဲ့ပသိမ်ဒီလုပ်ငန်းတွေစပြီးတော့ရပ်ဆိုင်းသွားပါတယ်။တခါနိုင်ငံရေးမတည်ငြိမ်တာနဲ့ကုန်စည်နှုန်းကြီးမြင့်တာတွေကြောင့်ပသိမ်ဒီလုပ်ငန်းအတွက်ကုန်ကြမ်းစည်းနှုန်းဟာအရင်ကထက်3ဆလောက်မြင့်တက်သွားပါတယ်။ဒါပေမဲ့ဈေးတင်ရောင်းလို့မရပဲနဲ့လုပ်ငန်းတွေဆုတ်ယုတ်လာတယ်လို့ဦးအောင်ဝင်းကပြောပါတယ်။ငကူက4,000နဲ့ရောင်းတဲ့ပစ္စည်းဒီအခု5,000ကျော်လောက်နဲ့ရောင်းနေရတယ်ဆိုကျွန်တော်တို့ကတိတ်ပြောဟိုအဆင်မပြေတော့အကုန်လုံးလည်းအဆင်မပြေကြတော့အရောင်းဝယ်တွေပွင့်လင်းလာမဲ့အချိန်ပေါ့ကုန်စည်တွေတည်ငြိမ်သွားမဲ့အချိန်အဲ့လိုမျိုးမှအဆင်ပြေတော့မှာနောက်ပိုင်းကတဖြည်းဖြည်းနဲ့ဆုတ်ယုတ်သွားမယ်လို့တော့ကျွန်တော်ထင်တယ်။အခုလည်းကျွန်တော်တို့လုပ်ငန်းတွေဆုတ်ယုတ်လာပါပြီ။အခုနောက်ပိုင်းမှာတော့ပသိမ်မြို့ကလူငယ်တွေဟာပသိမ်ဒီလုပ်ငန်းတွေမှာလှုပ်တာထက်ဝင်ငွေအဆင်ပြေတဲ့စက်ယုံအလုပ်ယုံတွေမှာအလုပ်လုပ်တာများလာကြပါတယ်။ဒါပေမဲ့ဦးအောင်ဝင်းရဲ့တူမမတ်တူတူဆိုကတော့မိဘတွေလက်ထက်ကလေးကလှုပ်လာတဲ့ရိုးရာပသိမ်ဒီလုပ်နေရတာကိုဂုဏ်ယူပြီးတော့လုပ်ငန်းကိုအမွေဆက်ခံမယ်လို့ပြောပါတယ်။ပသိမ်မှာလည်းမွေးတယ်ဒီမြမရိုးရာပသိမ်ဒီလုပ်ငန်းကိုလည်းအမွေဆက်ခံရတဲ့တယောက်နေနဲ့တော့မိုင်းရွှေကျင်တဲ့ဂုဏ်ယူရဲကွာမိုင်းရွှေအတမွေးကြောင့်အလုပ်တစ်ခုအနေနဲ့ချစ်မြတ်နေဝင်အဲ့တော့မိုင်းရွှေကဒီထက်ကောင်းတဲ့ကောင်းအောင်ဒီဒီအလုပ်ငန်းကိုမပြောက်ပြောင်းမရောထိမ့်သိမ့်ပြီးတော့ဆက်လုပ်သွားမယ်ပေါ့နော်အသက်18နှစ်သားကနေအခုအသက်50အထိထီးလုံနေတဲ့ဦးကျော်ဆန်းကလည်းဦးအောင်ဝင်းရဲ့မြက်ကျောင်းတော်လုပ်ငန်းမှာလုပ်နေတာအနှစ်20ကျော်ပါပြီပသိမ်ကရှိတဲ့နောက်မျိုးဆက်လူငယ်တွေပသိမ်ထီးကိုစိတ်ပါဝင်သွားသွားနဲ့ဒီလက်မှုပညာတစ်ခုတက်ထားစေခြင်းလည်းခံမိတယ်နောက်တစ်ခုကဒါကကျွန်တော်ဗမာပြည်ရဲ့ပသိမ်မျိုးရဲ့ကုန်ဆောင်လုပ်ငန်းလေဒီပသိမ်ကြီးကပသိမ်မျိုးပေါ်မှာမျိုးပါပဲစပြီးထွက်လာပသိမ်မျိုးတော်မှာတော့အကြောင်းရက်ခွက်တစ်ခွက်တည်းပဲတိုင်တိုင်လောက်တော့တာလောက်တော့ဆိုတော့ဒီတော့အကြောင်းရက်ခွက်တစ်ခွက်တည်းပါပဲခွက်ခွက်ခွင်းခွင်းလေးမှပဲရှိနေတဲ့လုပ်ငန်းအပြောက်ရသွားမှာဆိုရင်ပသိမ်ကြီးလောက်တဲ့သူတွေနည်းလာတယ်လို့ရှိနေတဲ့ထီးလောက်တဲ့သူတွေထဲမှာလည်းရဟန်းဆောင်ထီးလောက်တဲ့သူအတော်ရှားလာနေပါတယ်တန်ကတော့ဥဂောဓာတာသီရိကတော့ရှေးဆရာတော်ကြီးတွေအစဉ်အဆက်သုံးခဲ့ကြတဲ့ရဟန်းဆောင်ထီးကိုတကားတကားမတွေအနေနဲ့ကတ်လူတာဟာရိုးရာအစင်လာထိမ့်သိမ့်ရရောက်တယ်လို့သုံးတဲ့တန်ကားတွေအတွက်လည်းပို့ပြီးတော့ကြီးညိုပွဲဖြစ်စေတယ်လို့မိန့်ပါတယ်တကားတကားမတွေကလည်းဒီရိုးရာကြီးကိုအဲဦးစင်းတွေကဝယ်ပြီးတော့ကတ်လူကကတ်လူချင်းအဖြစ်ပေါ့ဟိုဦးစင်းတို့အတွက်လည်းတမနာတာတို့ကပို့ပြီးတော့ဖြစ်တယ်လို့ခံစားရတယ်ရိုးရာကြီးနဲ့ဟိုစွန့်ခံကြွမယ်ဘာဖြစ်မယ်ဆိုရင်လည်းဒီမြင်ရတဲ့သူတွေရဲ့စိတ်ထဲမှာပေါ့ပို့ပြီးအစဉ်ပြေမယ်ပေါ့ဟိုပို့ပြီးတော့ဟိုတကားကြီးကတမနာတာတို့ကဖြစ်မယ်ပေါ့ဝီဂျင်းဘောဆောင်မလို့ဦးစင်းတော့ထင်အသက်25နှစ်အရွယ်မတ်မေတန်းဆိုကတော့နေအိမ်မှာပဲပသိမ်ကြီးကိုလက်ခစားအဖြစ်လုပ်ခဲ့တာ10နှစ်ကျော်နေပါပြီမိုးရာသီမှာတော့ထီးလုပ်ငန်းတပိုင်းတနိုင်လုပ်တဲ့လူတွေရန်နာထားရတာများပြီးလုပ်ငန်းကြီးသမားတွေပဲလုပ်နိုင်တော့တယ်လို့သူကပြောပါတယ်မိုးရင်းမတ်ဆိုရင်တော့တပိုင်းတနိုင်ကရက်ထားတာများတယ်ရုံးကြီးကလုံနိုင်တယ်ရုံးကြီးဆိုတော့အခုအန်တီကန်ဆာဦးလို့လို့အဲ့လိုရုံးကြီးရှိရဲအဲ့လိုရုံးကညသွားလုပ်တဲ့အကြီးကြီးဒီရက်ကွက်ကမှတပိုင်းတနိုင်လောက်ထားရရှိရဒါပေမဲ့အဲ့ဒါမိုးတွင်းကြရင်နည်းနည်းရက်ထားရဒီထီးလက်တို့ဘာလို့အခက်ခဲရှိရအောင်ငွေတွေကလောင်ရတယ်လေလောင်ကုန်လောက်ကရသူ့အိမ်မှာလည်းသူကယူကြတာသူ့ရင်မှုတွေပါတန့်လက်မခံဘူးလေဟုတ်ပါလေပသိမ်ဒီတလက်ဖြစ်ဖို့အတွက်ဝါခွဲပြီးတော့ထီးခိုင်းလောက်တာကနေအချောတယ်ဖြစ်ဖို့အဆင့်40ကျော်လောက်လုပ်ကန်ရပါတယ်အရင်ကရဟန်းဆောင်ထီးနဲ့လုပ်ငန်းစခဲ့တဲ့ဦးအောင်ဝင်းဟာအခုဆိုရင်နိုင်ငံသားသားတွေကြိုက်တဲ့ဒီဇိုင်းအနေနဲ့အလှဆောင်ထီးဒီဇိုင်း73မျိုးလောက်အထိပြောင်းလဲလုပ်ကိုင်နေတာပါဒါပေမဲ့ကျွမ်းကျင်လုပ်သားရှားပါလာပြီးကုန်ကျန်းစည်းကြီးတာတွေကြောင့်နိုင်ငံသားကနေမှားတဲ့သူတွေရှိရင်တော့အရင်လိုမလုပ်နိုင်တော့ဘူးလို့ဦးအောင်ဝင်းကပြောပါတယ်ဒီလုပ်ငန်းကြီးဖွံ့ဖြိုးနေတဲ့
ဆိုလို့ရှိရင်လုံသမားကိုပြန်ကြည့်ပြီးကျွန်တော်တို့ကပြဲပါလို့ရဖွင့်မဖွင့်ပြောတဲ့အကြောင်းတဖြည်းဖြည်းနဲ့ဆုတ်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 လာကျွန်တော်တို့လင်းနေတော့လောကဒါပဲလောက်တာဒါရသေးကျွန်တော်လောက်တော့မှာတလက်ရာရာတယောက်ရာရာဒီလိုမျိုးနဲ့ကျွန်တော်လောက်တော့မှာလုံးဝထုတ်တာတော့မလုပ်ပါဘူးဒါပေမဲ့ဟိုတိုးတက်လာနဲ့ဆုတ်ရိုက်သွားတာပဲကွာမှာအခုဆိုရင်ပတိန်တိလောက်တဲ့လူအရင်အထက်နည်းလာပြီးတော့လုပ်ငန်းကြီးသမား3ဦးလောက်ပဲကျန်မာတော့တယ်တချို့လုပ်ငန်းကြီးသမားတွေဟာပတိန်တိလုပ်ငန်းကိုစွန့်ပြီးတော့တခြားစီးပွားရေးပြောင်းလုပ်ကြတဲ့သူတွေလည်းရှိလာပါတယ်ရိုးရာပတိန်တိလုပ်ငန်းမပြောက်ွယ်ဖို့အတွက်ဒေသခံပတိန်တိလုပ်ငန်းလုပ်ကိုင်သူတွေနဲ့ဥအောင်ဝင်းတို့လိုပတိန်တိလုပ်ငန်းနဲ့အသက်မွေးသူတွေကစ조사နေကြဆဲဖြစ်ပေမဲ့နောက်မျိုးဆက်တွေကတော့စိတ်ဝင်စားမှုနည်းပါးလာနေဆဲဖြစ်ပါတယ်ရှင် RFA Here and Now အစီအစဉ်ကိုကြည့်ရှုနေရတာပါရှင်ကချင်လွတ်မြောက်ရေးတပ်မတော် KIA ဌာနချုပ်လိုင်စာအနီးကစစ်ဘေးဒုက္ခသည်တွေဟာသူတို့နေရက်ကိုအသွားအပြန်လုပ်ပြီးစာဝတ်နေရေးအတွက်သီးနှံတွေစိုက်ပျိုးကြပါဗျ။ဒါပေမဲ့ဒီနှစ်ဇူလိုင်လဆန်းကစပြီးတော့မြကြီးနားဗမော်လမ်းပိုင်းမှာတိုက်ပွဲတွေဖြစ်လာတာကြောင့်သူတို့ရဲ့စိုက်ခင်းတွေစီကိုသွားလို့မရတော့ဘဲစားတောက်ရေးခက်ခဲနေကြပါဗျ။ဒီအကြောင်းကျွန်မဆက်ပြီးတင်ပြပါမယ်ရှင်။ကချင်လွတ်မြောက်ရေးတပ်မတော် KIA ဌာနချုပ်လိုင်စာမြို့အနီးတစ်ဝိုက်မှာနေတဲ့စစ်ဘေးဒုက္ခသည်တွေနဲ့မြကြီးနားဝိုင်းမော်ဘက်ကဒုက္ခသည်တွေဟာသူတို့ကြုံနေရတဲ့စာဝတ်နေရေးအခက်အခဲကိုဖြေရှင်းနိုင်ဖို့နေရက်ပြန်ပြီးစပားပြောင်းနှံပဲနဲ့ဟင်းသီးရွက်တွေကိုတပိုင်းတနိုင်စိုက်ပျိုးနေကြတာနှစ်နှစ်လောက်ရှိပါပြီ။အခုနှစ်မှာတိုက်ပွဲတွေပြန်လည်ပြင်းထန်နေတာကြောင့်စိုက်ပျိုးရေးဆက်မလုပ်နိုင်တော့ပါဘူး။တင်းနံတွေမစိုက်ပျိုးနိုင်တော့သူတွေထဲမှာလိုင်စာအနီးဂျေယန်စစ်ဘေးဒုက္ခသည်စခန်းမှာနေတဲ့အသက်53နှစ်အရွယ်ဦးထောင်ဆောင်လဲပါဝင်ပါတယ်။ဒရမ်ကောဘင်းစနာရေငုံနာအခုလောက်ထိတော့မစိုးတော့ဘူးလို့ထင်လို့သွားလို့တာ။အခုလိုပြန်ဖြစ်လာရင်တော့ဘာလို့ကမန်းတော်မသိတော့ဘူး။အခုတော့ဘာစားပြီးနေရမလဲ။စစ်ပွဲမရှိတဲ့နေရာကဘယ်နေရာမှာလဲ။ဘယ်အချိန်မှာစိတ်အေးချမ်းစွာဖြတ်သန်းနိုင်မလဲဆိုတာကိုပဲတွေးနေတယ်။ဦးထောင်ဆောင်ဟာဝိုင်းမော်မြို့နယ်ခလာရန်ကျေးရွာကနေဂျေယန်စစ်ဘေးဒုက္ခသည်စခန်းမှာစစ်ဘေးရှောင်နေတာပါ။သူ့မှာမိသားစုဝင်9ယောက်ရှိပါတယ်။တော့ဤကကျဲတဲ့သူ့ရဲ့ channel မှာစပားနဲ့ပြောင်းတွေကိုစိုက်ပျိုးထားတာပါ။စပားကတော့သူတို့မိသားစုနေစဉ်စားတောက်ဖို့ရည်ရွယ်ပြီးစိုက်ပျိုးထားတာဖြစ်ပြီးတော့ပြောင်းတွေကတော့ရွာမှာကြက်ဝက်မွေးပြီးမိသားစုဝင်ငွေရဖို့မျှော်လင့်ချက်နဲ့စိုက်ခဲ့တာလို့ဆိုပါတယ်။စပေးဒုက္ခတွေဟာသူတို့ကိုကုညီထောက်ပံ့သူတွေနဲလာတာကြောင့်သူတို့ဝမ်းရည်အတွက်အခုလိုနေရက်ပြန်ပြီးတပိုင်းတနိုင်စိုက်ပျိုးကြတာပါ။နာနဲ့ကောဖြင်းညင်းတော်မနာရဲစေဘေးဒုက္ခတဲ့စကန်းနေရုပ်သိမ်းတော့မယ်ထောက်ပံ့တာတွေလျှော့တော့မယ်ဆိုပြီးမနစ်ကလေးကပြောလာပြီးအခုလဲကုညီတာတွေနည်းနည်းစီလျှော့လာမယ်ဆိုတော့တကယ်လို့သူများတွေမကြွေးတော့ရင်လဲကျွန်တော်တို့လဲနည်းနည်းပဲဖြစ်ဖြစ်သွားဆိုင်မှာရတော့မယ်ဆိုပြီးနိုင်ငံကြီးလဲအဲ့လောက်မရှုပ်ထွေးသေးတော့သွားလုလိုက်တာဟုတ်တယ်ဖယုံသီးပဲသီးပင်စိမ့်ပိန့်ဥရုံးပရိသီးငရုတ်သီးတွေပဲသွားဆိုင်ထားနိုင်သေးတယ်အဲ့ဒါတောင်သွားမကြည့်နိုင်တော့ဘူးခလာရန်ကျေးရွာကနေဝေချိုင်စစ်ဘေးဒုက္ခသည်စခန်းမှာခိုလုံရင်းနေရက်ပြန်ပြီးသီးနှံစိုက်ပျိုးထားတဲ့ဒေါငွားမီပြောသွားတာပါခလာရန်ကျေးရွာအပြင်နမ်ဆန်ရန်စိုင်မိုင်ပေါ်ဆယ်ရွတ်ချက်ပန်ဆောင်ဘန်တောင်ဒိန်ကာစတဲ့ကျေးရွာတွေကစစ်ဘေးဒုက္ခသည်တွေဟာဒုက္ခသည်စခန်းတွေကနေသူတို့နေရက်ကိုအသွားအပြန်လုပ်ပြီးသီးနှံတွေစိုက်ပျိုးနေကြတာဖြစ်ပါတယ်အခုတော့တိုက်ပွဲတွေကြောင့်သူတို့စိုက်ပျိုးရေးဆက်မလုပ်နိုင်တော့သလိုဝယ်စားဖို့တောင်ခက်ခဲနေတယ်လို့နမ်ဆန်ရန်ကြီးရွာကနေဝေချိုင်ဒုက္ခသည်စခန်းမှာခိုလုံနေတဲ့ဒေါက်ခွန်ဆန့်ကပြောပါတယ်။ဝေစားရခဲ့ပြီလိုက်စားမှာဆိုရင်ဝေစားအရန်ခတ်တယ်။အရန်ဒုက္ခရောက်တော့ဟင်းသီးရွက်တွေကတော့မဝေစားတော့ဘူး။စိုက်ခင်းကပဲစားမယ်ဆိုပြီးအများကြီးလှုပ်ထားတာ။အခုကတခုမှမစားရဘူး။စားရကန်ဒီမှာအကုန်ထားခဲ့ပြီးထွက်ပြေးခဲ့ရပြီ။ဒီမှာဟင်းသီးရွက်တွေကလည်းဈေးကြီးတယ်။စီးပွားရေးလည်းမလုပ်တော့ကူညီတဲ့ဟာတွေလည်းလျှော့လိုက်တယ်။ရှားတဲ့ဟာကိုလည်းစီရီစားရီစေဝါတွေဝယ်ပြီးဟင်းသီးရွက်တွေကိုတော့စိုက်ခင်းကစားမလို့အခုကဒီလိုဖြစ်သွားတော့အရန်ဒုက္ခရောက်နေတယ်ဒေါက်ခွန်ဆန့်ဟာဒီနှစ်သူ့စိုက်ခင်းကရတဲ့သီးနှံတွေကိုအပိုဝင်ငွေရအောင်ရောင်းပြီးသားသမီးတွေရဲ့ပညာရေးအတွက်ထောက်ပံ့ဖို့ရည်ရွယ်ခဲ့ပေမဲ့အခုတော့မဖြစ်နိုင်တော့ပါဘူး KIA ဌာနချုပ်အနီးကတိုက်ပွဲတွေကြောင့်ဇူလိုင်လ3ရက်နေ့ကလေးကမြကြီးနားဗမော်လမ်းပိုင်းကိုနှစ်ဖက်တက်တွေပိတ်ထားတာအခုဆိုနှစ်လနီးပါးရှိနေပါပြီတိုက်ပွဲဖြစ်တာလနဲ့ချီနေပြီဖြစ်တာကြောင့်လိုင်စာမြို့မှာကုန်ပစ္စည်းတွေပြက်လက်လာသလိုတရုတ်ဘက်ကနေဝယ်ရတဲ့အတွက်ပုံစည်းနှုံးကလည်းမြင့်တက်နေပါတယ်ဘယ်ချိန်ကျမှစိုက်ခင်းတွေစီပြန်သွားနိုင်မလဲဆိုတာကိုတွေးပြီးစိတ်ပူနေတယ်လို့ပေါ်ဆယ်ကျေးရွာကဒေါက်ကော့ရှန်ကပြောပါတယ်အော်အော်နာငယ်တိုင်ဒင်းဆာချ်ကုတ်ကုတ်တဲ့ဦးအင်အားချိန်အင်အားတွေအကုန်ရင်းထားရတာဒ
တကယ်တော့အခုချိန်စပားကင်းကမြက်တွေရှင်းရမယ်အဲ့ဒါမလုံနိုင်လိုက်တော့စိတ်ကဟိုမှာပဲရှိနေတယ်အခုဒီလိုဖြစ်နေတော့ဘာလုပ်ရမှန်းမသိတော့ဘူးစိုက်ထားတာတွေစားရောစားရပါမလားလို့စိတ်ပူနေတာအခုတိုင်းဆိုနေရပြန်နိုင်ဖို့ကမဖြစ်နိုင်တော့ဘူးဒေါက်ကရှန်ဟာသူ့ရဲ့ခြံလေးဧကမှာစပားဆိုင်ထားပြီးစပားတင်းတရာကျော်ထွက်ဖို့မျှော်မှန်းထားတာပါအခုတော့သူများစီကချီးထားတဲ့စပားတွေပြန်ပေးဖို့တော့မဖြစ်နိုင်တော့ဘူးလို့ဆိုပါတယ်နေရက်ကစိုက်ခင်းတွေစီအမြန်ဆုံးပြန်နိုင်ဖို့မျှော်လင့်နေကြတဲ့စပေးဒုက္ခတွေဟာအခုတော့စားနေရိတ်ခအခက်အခဲနဲ့ကြုံနေရတဲ့အကြောင်းပြင်ပြလိုက်ပါတယ်ရှင် RFA Here and Now အစီအစဉ်ကိုကြည့်ရှုနေရတာပါရှင်အောင်မြင်ကျော်ကြားတဲ့နိုင်ငံကျော်တရုတ်ဆောင်မင်းသားတောင်းဟာလက်ရှိဆက်ရနာရှင်တော်လန်ရေးမှာထဲထဲဝင်ဝင်ပါဝင်နေပြီးသူတက်တဲ့အမှုပညာအလုံးနဲ့တော်လန်ရေးအတွက်ထောက်ပံ့ငွေတွေရှာပေးနေပါဗျ။အောင်မြင်နေတဲ့အမှုပညာရှင်တယောက်ဘဝကနေဆက်ရနာရှင်ဆန့်ကျင်တဲ့တော်လန်ရေးတွေကိုခြေစုံပြစ်ဝင်ခဲ့တဲ့တရုတ်ဆောင်မင်းသားတောင်းရဲ့ယုံကြည်ချက်ခံယူချက်တွေကို RFA သတင်းတောက်စောဖို့ခွားကအွန်လိုင်းကနေတဆင့်ဆက်သွယ်မေးမြန်းထားပါဗျရှင်။ကြောင်ဆိုလို့ရှိရင်ဒီတော်လန်ရေးမှာပါတဲ့အတွက်ဒါမြန်မာနိုင်ငံသားဖြစ်ရနေရုပ်သိမ်းခြင်းခံရတယ်ပြီးတော့အခုနိုင်ငံမဲ့တယောက်အနေနဲ့ဒါအိန္ဒိချင်းနိုင်ငံမှာခိုးလုံနေရတယ်ပေါ့နော်ဆိုတော့ဒီနေ့ကဘာကြီးမှာလည်းဒါပြည်ပခါတွေမျိုးစုံကြောင်းနိုင်ငံမဲ့ဖြစ်ရတဲ့သူတွေအများကြီးရှိပါတယ်အဲကြတော့ဒါနိုင်ငံမဲ့တယောက်ရဲ့ဒီဘဝပေါ့နော်ဘလို့အဓိပ္ပာယ်ဖွင့်ကြလဲခင်ဗျာကျွန်တော်ကယုံကြည်တာကျွန်တော်ကအမှုပညာလို့လုပ်တယ်လို့ကျွန်တော်ပြောသမျှကကျွန်တော်ရောက်တော့ကြားရင်လည်းကြားမယ်ရောက်တော့ကြားရင်လည်းကြားမယ်အဲ့တော့ကျွန်တော်သိတယ်တကယ်ကျွန်တော်ပြောစမ်းပြကျွန်တော်ဘေးကတယောက်တည်းကြားတာမဟုတ်ဘူးဆိုတာကျွန်တော်သိတယ်အဲ့တော့ကျွန်တော်ပြောဆိုစင်ကြရမယ်ကျွန်တော်အနေတိုင်းစင်ကြရမယ်အဲ့ဒါကျွန်တော်လူတယောက်အနေနဲ့ကျွန်တော်ကအော်တိုမိုက်ဆာရသိတဲ့ကိစ္စပေါ့နော်အဲ့တော့ဘယ်လိုအနေတိုင်းစင်ကြမှာလဲကျွန်တော်တို့ကိုဒုက္ခရောက်နေရတယ်မပြောတာအကောင်းဆုံးပဲလို့ထင်တယ်အဲ့တော့လူတိုင်းကဒုက္ခနဲ့ရင်ဆိုင်တာကျွန်တော်တက်ကဒုက္ခဆိုတာရင်ဆိုင်မှုပဲကျွန်တော်ကဒုက္ခဆိုတာကျွန်တော်ရင်ဆိုင်ရမယ့်ကိစ္စပဲဘယ်သူမှပြောပြနေစရာမလိုဘူးဒါပေမဲ့ကျွန်တော်ရင်ဆိုင်တယ်အဲ့ဒါကလည်းကျွန်တော်တက်ကတော်လန်ချင်းလို့ကျွန်တော်ပြောချင်တယ်။ကျွန်တော်တယောက်ချင်းစီကလည်းအဲ့ဒုက္ခတွေကိုရင်ပါသွားမှာမဟုတ်ဘူး။အဲ့ဒုက္ခတွေကိုတဲမှဟိုဟိုဒီမတရားမှုကိုရင်ပါသွားတာမဟုတ်ဘူး။ဒီဒုက္ခကိုရင်ဆိုင်နေရင်းနဲ့ဆက်ကလက်တော်လန်ရမှာ။ကျွန်တော်ယုံကြည်ချက်ကကျွန်တော်ပြည်သူတွေကိုကျွန်တော်စီကဆိုရင်ကျွန်တော်စိတ်ချမ်းသာခြင်းတွေ motivation တွေဒီကျွန်တော်တို့ဒီမန်တရားကိုလမ်းလျှောက်ရလို့မတို့ဘယ်တော့မှမကြရှုံးဘူးဆိုတော့ဒီအမှန်တရားနဲ့ပတ်သက်တဲ့တန်ဖိုးတွေပဲကျွန်တော်ပေးကြတယ်ဒါကျွန်တော်ရဲ့ယူမှန်းချက်ကျွန်တော်ရဲ့ယုံကြည်ချက်ဟုတ်ဒီတော်လန်ရေးစက်ကားတွေရိုက်တယ်ပေါ့နော်ပြီးတော့လေဒီနေ့မျက်စိရှေ့မှာမြင်နေရတဲ့ဒါလူငယ်တွေလက်နှက်ကင်နေကြတယ်ဒေါင်းရဲ့ပြိတ္တတွေလည်းပါမှာပဲဒီလက်နှက်ကင်သွားတယ်လမ်းစဉ်ဟိုယူချက်သွားကြတယ်သူတွေထဲမှာဒီလက်နှက်ကင်လမ်းစဉ်ရောဒေါင်းဘယ်လိုမြင်ပါလဲခင်ဗျာဟုတ်ကျွန်တော်တို့ကအမှန်တရားကိုတစ်ခါသေးကြတယ်ဟိုတစ်ဖက်ကလူရဲ့တုံ့ပြန်မှုကအရေးကြီးတယ်တစ်ဖက်ကလူကလက်ဝဲကြီးဆိုရင်တော့ကျွန်တော်တို့ကလက်ဝဲစင်ပေါ်တက်ရမှာပဲဒါကဘာဖြစ်လို့လဲဆိုအမှန်တရားပဲဖြစ်နေလို့ကျွန်တော်တို့ကဘာကြောင့်ဒီလက်နဲ့နေကြိုင်နေလဲဆိုတဲ့အဓိပ္ပာယ်ရှိပြီးသားပေါ့နော်ကြိုက်တဲ့တမိုင်းကြိုက်တဲ့နှစ်ပေါင်းများစွာကြာကျွန်တော်တို့ရဲ့ခုလူငယ်တွေလုံနေတဲ့လမ်းစဉ်တွေကလုတ်ဖို့လိုရလာလို့ဖြစ်ဖို့လိုရလာလို့ဖြစ်လာတာတမင်ကြီးဟိုကျွန်တော်တို့ကအချမ်းဖတ်ခြင်းနဲ့စိတ်နဲ့လက်နဲ့ကြိုင်ခဲ့တာမဟုတ်ကျွန်တော်တို့စပြီးတော်လာခဲ့တာကအနုညံ့တိမ်မွေးသောနီးနဲ့ပြည်သူတွေကတော်လာခဲ့တာဒါပေမဲ့တစ်ဖက်ကအဲ့နုံညံ့တိမ်မွေးမှုကိုပုံစံဘယ်လိုပြောင်းလဲလဲဆိုတာခင်ဗျားတို့အားလုံးလည်းအသိပဲပေါ့နော်ဒီလူငယ်တွေရဲ့ဟိုယုံကြည်ချက်လမ်းစဉ်ကိုကျွန်တော်များများလေးစားတယ်ကျွန်တော်ကိုယ်လည်းသူတို့တွေအတွက်ပဲဆက်လက်ရည်တည်ဖို့ရှိတယ်ကျွန်တော်လို့သမျှအခုလက်ရှိလူပညာလုပ်တည်ရနေအကနေရလာတဲ့အရာအလုံးပါလေကျွန်တော်သူတို့အတွက်ပဲကျွန်တော်ရည်ရွယ်ပြီးတော့ကျွန်တော်စူးစမ်းနေတာဘာဖြစ်လို့လဲဆိုတော့ကျွန်တော်ကဒီလောက်ကနေဟုတ်ဟိုငါပဲဘယ်လောက်ဒီအကျိုးရှိအောင်လုပ်ပေးနိုင်တယ်လို့ကျွန်တော်ဆုံးဖြတ်ပြီးကျွန်တော်ဒီလုပ်ကိုလုပ်တာပေါ့။ဘာလို့လဲဆိုတော့ကျွန်တော်ကတနက်မကင်တက်တာပေါ့။အဲ့တော့ကျွန်တော်တနက်ကင်တိုင်တက်တဲ့လူပြောဆိုရင်ကျွန်တော်တနက်ကင်ပေါ့။ဒါပေမဲ့ကျွန်တော်တက်ကတနက်ကင်လာတဲ့စားရင်ကျွန်တော်ဒီပြည်သူတက်ကောဒီဒေါ်လာရင်းအတွက်ကောကျွန်တော်ဟိုတနက်ကင်လာတဲ့ကျွန်တော်ဘာလို့တင်လဲဆိုတော့ကျွန်တော်အသိဆုံးပဲ။အဲ့ဒါအတွက်အဲ့ဒါကကျွန်တော်တက်ပိုပြီးထောက်ပံ့ဒီဒေါ်လာကိုထောက်ပံ့ဖြစ်စေတယ်လို့ကျွန်တော်ယုံကြည်တဲ့အတွက်ကျွန်တော်ဒီလမ်းသွားတယ်ဒီ follower တန်းချီရှိတဲ့ဒါအမှုပညာရှင်တယောက်အနေနဲ့အခုချိန်မှာပါဒီအာနာသိမ်းထားတဲ့စစ်ကောင်စားပိုကျမှုကြီးမရောက်နိုင်တဲ့မျက်နှာချင်းဆိုင်တွေ့ကြမယ်ဆိုလို့ရှင်တောင်းပါပြောချင်လေဗျ။ဟမ်အဲ့ဒါမဖြစ်နိုင်တဲ့အနေထားပါနော်။ဒါပေမဲ့ဘာလို့လဲဆိုတော့ကျွန်တော်ကအဲ့လိုလူတယောက်ကိုကျွန်တော်ဘယ်တော့မှတွေ့မယ်လို့စိတ်ကူးလည်းမဖြစ်ဘူး။တွေ့မယ်ဆိုရင်ကျွန်တော်ထင်တာဒီလက်နက်ကိုင်လူငယ်တွေရဲ့လမ်းစဉ်တိုင်းပဲကျွန်တော်လုပ်မှာပေါ့။ကျွန်တော်ကတွေ့ခွင့်ရမယ်ဆို။အ
ဘယ်လိုဆိုတော့ကျွန်တော်ဒေါ်လာရေးလုပ်တယ်ဟုတ်ကဲ့ဆိုတော့ဆနာအနုပညာတွေဘက်ကိုဆက်သွားရအောင်အခုဒီတော်လန်ရေးအတွက်ပေါ့နော်ဒေါင်းရံပုံငွေရှာတာတွေဒီရုပ်ရှင်တော်ထက်မှာရုပ်ရှင်ရိုက်ပြီးတော့YouTube ပေါ်မှာတင်ပြီးတော့ Python ရှာနေတာတွေလည်းတွေ့ပါတယ်အဲ့တော့ဒီတော်လန်ရေးအတွက်အနုပညာနဲ့ဘာတွေလုပ်နေလဲဒေါင်းနည်းနည်းလောက်ပြောပြပေးပါလားဟုတ်ကျွန်တော်ကအခုလောလောဆယ်ကတော့ကျွန်တော်အခုလုပ်နိုင်တဲ့ဒိုင်းတာလေးကျွန်တော်လုပ်ပညာပြန်လုပ်နေတယ်အဲ့လုပ်နေတဲ့လုပ်ပညာလုပ်တွေကဟိုကျွန်တော်နိုင်ငံမှာရှိတဲ့ပြည်သူတွေလိုအပ်နေတဲ့ entertainment လည်းဖြစ်ဖို့လိုပဲအဲ့ဒီကနေရတဲ့အဲ့ဒီကနေလည်းငွေကြေးတစ်ခုခုရအောင်အဲ့ရလာတဲ့ຢာလေးကျွန်တော်တို့စီပွားရေးပြည်သူတွေပြီးတော့တော်တဲ့ရေးပေါ်တွေအတွက်ကျွန်တော်ထောက်ပံ့တစ်ခုဖြစ်နေအောင်ကျွန်တော်လုပ်ချင်တယ်ကျွန်တော်ရဲ့အခုလက်ရှိကျွန်တော်တော့နေရုံးမှာပေါ့နော်ဟုတ်ဒါဆိုအခုဒီတော်လိုင်းကာလာမှာရသမျှအနုပညာရေးတွေရှာလို့ရတဲ့ Python တွေကိုဒီထောက်ဖို့ပဲလုပ်နေတယ်ပေါ့ဟုတ်တယ်ဗျကျွန်တော်အများဆုံးကကျွန်တော်အဲ့အတွက်လုပ်တယ်အဲကျွန်တော်ဆက်ပြီးလုပ်နိုင်မယ့်ရင်းနှီးတွေကျွန်တော်ခြံထားပြီးတော့အဲ့ဒီကရမယ့်အများစု character တွေအဲ့ဟိုအဲ့ဒီကရမယ့်အများစုဝေစုပါဒီတော်လိုင်းတွေအတွက်ကျွန်တော်စီစဉ်နေတာအဲ့ဒါကျွန်တော်လုပ်နိုင်တဲ့ဝေတော့ကျွန်တော်လုပ်တာပါနော်အခုဆိုလို့ရှိရင်ဒီမကြသေးခင်အားပေါ့နော်ဒေါင်းပါဝင်ရိုက်ကူထားတဲ့ဒါကြောက်ဖျားသူ AR reset ကဆိုလို့ရှိရင်ထိုင်းရုပ်ရှင်ပေါ်မှာဒါစုနှစ်စုရခဲ့တယ်ပြီးတော့အခုနောက်ဆုံးဒါလိပ်ပြာဆိုင်ဆိုလို့ရှိရင်လည်း Netflix မှာတင်နေပြီပေါ့နော်ဒါ Netflix မှာဆိုလို့ရှိရင်မြန်မာနိုင်ငံရဲ့ပထမဆုံးဇက်ကလို့တော့ပြောတော့ဇက်ကပေါ့ဒီအောင်မြင်မှုတွေတော့ဒေါင်းပါပြောချင်လိုက်ပြကျွန်တော်ကိဒီအရာအောင်မြင်နေဆိုရင်တော့အဲ့ဒီအောင်မြင်မှုကပြည်သူတွေပြောရှင်နေဆိုရင်ကျွန်တော်ကျင်လိုက်တယ်အဲ့အောင်မြင်မှုကပြည်သူတွေစိတ်ဆင်းရဲစရာဖြစ်နေတော့ကျွန်တော်အောင်မြင်မှုကျွန်တော်တို့ဘယ်တော့မှကျွန်တော်စိတ်မမို့သလိုကျွန်တော်ဘဝမှာကျွန်တော်ဘယ်တော့မှမဖြစ်ချင်စောရအောင်နော်အဲ့တော့ဒီအောင်မြင်မှုကပြည်သူတွေစိတ်ချမ်းသာတယ်သူတို့ခွန်အားတစ်ခုဖြစ်စေတယ်ကျွန်တော်တို့သွားနေတဲ့လမ်းအတွက်ကျွန်တော်တို့သွားနေတဲ့အမှန်တရားအတွက်ခွန်အားတစ်ခုဖြစ်စေတယ်ဆိုရင်အဲ့အောင်မြင်မှုတွေကကျွန်တော်တို့လည်းအောင်မြင်မှုတစ်ခုပါပဲဟုတ် down အရှိမတော့ပြောခဲ့ပြီးပြီဒါတော်လိုင်းကြီးကိုအဆုံးထိရက်တည်မယ်ပေါ့နော်အကြဘလောက်ထိချက်ချာတော်လန်ရေးမှာရက်တည်နေမလဲဒါကျွန်တော်တည်းချိန်ကာရလကြာရင်ကြာရရတိတ်ပြီးတော့အရင်ကြီးဒီတော်လိုင်းနဲ့ပတ်သက်ဘာလို့ကျွန်တော်ကမဟုတ်လဲဖြတ်တန်းနေရပါပဲအသက်ရှင်နေရပါပဲမတိမရှင်းကျွန်တော်တို့ကအသက်ရှင်ဖြတ်တန်းနေရပါပဲအဲ့ကိုမတိမရှင်းအသက်ရှင်ဖြတ်တန်းနေရတဲ့ကာလမှာကိုဘယ်ဘက်မှာရက်တည်မလဲကိုဘာလို့လုံနေလဲကိုဘယ်လမ်းကိုသွားနေလဲအဲ့ဒါကပဲကျွန်တော်တည်းရည်ကြီးတာအဲ့တော့ခုအောင်နိုင်ခြင်းဟာခုလိုအောင်နိုင်ဖို့ကြိုးစားနေခြင်းဟာလေနောက်ဆက်တွဲလူငယ်တွေမဖြစ်ဖို့ကျွန်တော်တို့လည်းမကြည်ပင်ခဲ့ဖို့အဲ့ဒါကိုကြည်ပြပြီးတော့ကျွန်တော်ကတော်လန်လေးတာအဲ့ဒါကအရင်အတက်ကင်းတယ်လို့ကျွန်တော်ပဲဆိုတော့ယုံကြည်တယ်အဲ့ဒါကြောင့်လည်းကျွန်တော်အချိန်ကာလဆိုတာကျွန်တော်လည်းယုံကြည်ဘူးအောင်မြင်ဖို့ပဲကျွန်တော်လည်းယုံကြည်တယ်အခုနောက်ဆုံးမှဒီ down ကိုချက်တဲ့ပြဿနာဒီမြန်မာတော်လန်ရေးအတော့ဒီအသက်တွေပြီးပြီးတော့တွန်းလှန်နေကြတဲ့သူတွေမြန်မာပြည်သူတွေရောဒေါင်းဘလိုသတင်းစကားမျိုးပြီးချင်ပါလိမ့်ခင်ဗျကျွန်တော်ကကောင်းလုံကောင်းတာတယ်ဒါပေမဲ့လက်သေးရဆုတ်တာပါကျွန်တော်တွေဖြတ်တန်းကြမယ်ကောင်းအစိုးတွေပြင်ကောင်းနေလာမယ်အကောင်းတွေပြည်ရတယ်တစ်ခါလေအစိုးတွေကလာတယ်တစ်ခါလေကြာရင်လည်းအဟောင်းတွေကအရန်ဟောင်းလို့ရကျွန်တော်ကဖြည့်စီပြရတယ်အဲ့ဒါမှအတိတ်တစ်ခုကိုပြန်လဲတိဆောက်လို့ရတာဖြစ်တဲ့အတွက်အခုလိုဟောင်းနဲ့ဆုတ်ပြတ်နေတဲ့ဒီစနစ်ဆိုရင်ကျွန်တော်တို့ကဖြည့်စီးပြစ်လိုက်မှသာလေကောင်းမွန်တဲ့အတိတ်တခုကိုကျွန်တော်တို့တိဆောက်လို့ရမှာအဲ့ဒါလေဘယ်အဖွဲ့အစည်းဘယ်လူတူတယောက်နဲ့မှမဆိုင်ဘူးကျွန်တော်တို့အားလုံးနဲ့တက်ဆိုင်တယ်ကျွန်တော်တို့အားလုံးနဲ့တာဝန်လို့ကျွန်တော်ယုံကြည်တယ်ဟုတ်ဒီမေးမြန်းချက်အပြည့်စုံကိုတော့ RFA Bemis ရဲ့ Facebook YouTube နဲ့ website တွေမှာဝင်ရောက်ကြည့်ရှုနားဆင်လို့ရပါတယ်ရှင်ဒီတစ်ပတ်အတွက် RFA Here and Now အစီအစဉ်ကိုတော့ဒီမှာပဲရန်နာပါရစေဒီအစီအစဉ်ကိုအပတ်စဉ်တနင်္ဂနွေနေ့နေ့လည်း3နာရီခွဲကနေ4နာရီအထိ Timecom ဆက်သွယ်ရေးဂျိုရုကနေတဆင့်ဖမ်းယူကြည့်ရှုနိုင်တယ်လို့ RFA Bemis ရဲ့ YouTube နဲ့ Facebook စာမျက်နှာတွေမှာလည်းတစ်ချိန်တည်းတစ်ပြိုင်တည်းထုတ်လွှင့်နေပါတယ် RFA ကိုကြည့်ရှုနားဆင်တဲ့အတွက်ကျေးဇူးတင်ပါတယ်မြန်မာပြည်သူပြည်သားတွေအားလုံးဘေးရန်ခတ်သိမ်းကင်းဝေးပြီးမင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေရှင်